ကျွန်တော်မကြိုက်မသိရနဲ့သူလူလိုက်စားတတ်တယ်ဗောနော်မရပါစားမယ်လို့ပြောတယ်ဗျာကျွန်တော်အတန်းကြိုက်တာဗောအိမ်ကြီးကလည်းတပိုလာလာနော်အဲ့လိုပြောရင်တော့ဒုက္ခပဲအဲ့လိုတော့မဟုတ်ဘူးချီချောရင်ကျွန်တော်ပြောရတော့လေဟိုထူးခြားတဲ့ရေစက်တစ်ခုလို့ပြောရမှာဗျာသိလားအာငါတော့ဒီလူနဲ့လိုက်မှာပဲဆိုပြီးတော့ကျွန်တော်တို့အဲ့လိုတွဲပြီးရိုက်ကြတာမဟုတ်ဘူးခင်ဗျာ ตัวเองจริงๆเนี่ยมาอ่ะตัวเนี่ยยัดตัวรอเส้นไปดาเว้ยสมมุติเพชรอ่ะเอ๊ะอะไรป่ะเนี่ยโหตะเตะรู้เปล่าเลย MDV นี่ဆိုတော့ရုပ်ရှင်တွေ့ရိုက်တာเนาะအဲ့ပြန်ချင်းနေရှူတင်ပြီးနာမည်ဒါရိုက်တာလည်းမီးနဲ့မပါတော့ကွာလေမီးမပါပဲဘယ်လိုရိုက်မှာလဲဆိုရိုက်မယ်ကင်မရာတစ်လုံးနဲ့ရှောက်သွားပြီးရှောက်စားတော့ရိုက်တာအဲ့ MDV อ่ะတော်တော်ပေါက်တယ်เนาะအခုချိန်ဒီအဲ့မူရင်းဟာတက်ကိုသူอ
ไอ้ตัวเนี่ยจะได้ละมายแกตาบ่เลยตู้ไอ้มายายไปဆိုရင်ตัวไอ้หลุแกงามวยอ่ะบ่ไอ้อ่ะบ่มุบตะมะซาเน่เลยเมียก็ซ้าเม่เลยเลยอ่าเอาตัวเนี่ยบ่หมုပ်จ่ามาซะเลยโหอะตั้งใจตาบ่ไอ้นี้อ่ะเลยอ่าเอาหลุမျိုးนี่หนี่โลยะเอ้อมาดไรเดอร์ดีโลဆိုแมดไรเดอร์ไอ้ตัวกูจะตะมิ้นน่ะมาซะลุงเงินซะเลยดีโลเนี่ยมาดีโลนี่ลงมาบ่มะก้านเนาะถ้าก้านเนี่ยก้านเนี่ยชัดๆลงจ่าเลยเนาะเอาหลุမျိုးม
ကြတာဟုတ်ပြီတော့အလုံးလုံးရင်းထဲမှာပိုခင်သွားတဲ့သဘောတော့ရှိတယ်တချို့ကြတော့အပြင်မှာခင်းထဲမှာအလုံးလုံးဖြစ်တာရှိတယ်သူထဲမှာကြတော့အဲ့လိုတော်တော်ဆူဆူကြောက်လေအလုံးလုံးရင်းထဲမှာခုနပြောဆိုညင်းလိုက်ခုံလိုက်ရံဖြစ်လိုက်နဲ့အဲ့ဒါပို့ပြီးတော့တန်ရုံးစင်ပို့တွေသွားစေတယ်ဘောနော်ကျွန်တော်နှစ်ယောက်ကိုဟုတ်ကဲ့အဲ့ဒါဆိုတော့ तू ကလေအဲ့လိုကျွန်တော်မကြိုက်မဲ့သိရတဲ့ तू အဲ့လိုလိုက်စားတတ်တယ်ဗောနော်လိုက်စားတာမှာတချို့လူတွေကြောက်လေကျွန်တော်အဲ့လိုစားရင်ကျွန်တော်ကကျွန်တော်စိတ်ဆိုးသွားတယ်ဗျစိတ်ကောက်သွားကျွန်တော်ကလည်းအဲ့လိုစိတ်ကောက်တယ်တယ် तू နဲ့မှာတော့အဲ့လိုစိတ်မကောက်ဘူး तू တို့တော့အဲ့လိုခွင့်လွန်ပေးနေတတ်တယ်ဗောနော်ဘာသဘောလေးလဲတော့မသိဘူးဒါလည်းဟုတ်ကဲ့အဲ့လိုမျိုး तू ကမကြိုက်ဘူးတွေ့မှာဆိုရီမောမစားလို့စားတယ်ကွာလေတက်စား तू ရဲစိတ်ဆွဲပုံစံနဲ့တည့်မလားဟမ်စားလို့ပြောမြအောင်စားမပြောလို့လဲစားမပြောနေရလေစောက်ချုံကောင်းကောင်းနေပါရိုက်တယ်သွားလို့မျိုးဘာစိတ်ဆွစကားမပြောတော့ရတော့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 ရပြီလုံးလိုက်တော့အဲဒါသူစတိုင်ဟမ်ပရိသတ်ကြီးကိုကျွန်တော်တို့နဲ့အတူတူဒီကောင်မြင်လာကြည့်ပါကျွန်တော်တို့လည်းဒီကောင်မမှတ်မိတော့ဘူးမမှတ်မိတော့ပေမဲ့တေချာတစ်ခုကတော့ကိုမွန်းချက်နေတဲ့အရာတစ်ခုတော့ဖြစ်ပြောင်းစိတ်နိုင်မှာတေချာပါတယ်လို့ခင်ဗျာ Lucky 7 May Win Season ရဲ့ဇာတ်ကားတွေပြည့်သက်ကိုညှို့ညင်စေမှာမဟုတ်ပါဘူးဒါတေချာပါတယ်ခင်ဗျာဟုတ်ပဲတူတူပါပဲဒီကတူတူပြန်ကြည့်ရမယ်ကာဘာလို့ကိုလည်းအရန်မေ့နေကဖြစ်ကျွန်တော်တသက်တော့ဒီအခုဟိုရှေ့လာပြန်ရိုက်တဲ့ဟာမှာလည်းတသက်ကတော့လူ2ယောက်လို့ဖြစ်မှာဒီထဲမှာပြန်ပြပြလေးဆိုတော့လေမဖြစ်မှာဆိုသူကထက်မရိုက်တော့ရတယ်မပါတော့စင်းတချို့ဆိုသူကထက်မရိုက်တော့ဖြစ်ရစင်းနေဆိုအဲ့တော့အဲတသက်လည်းပြန်ကြည့်ရမယ်ကားလိုဖြစ်တယ်ပေါ့နော်လူရှင်းမှာမေးမလို့ကိုမောင်ရင်ပိုလာလားနော်ပိုချောလားပိုချောပိုချောလားအသားကြည့်ဘာလို့လဲမေးပြီးပါဘာမလို့ပါဦးတကယ်ဘာမလို့ပါဘာဆိုတိုးတယ်အခုတော့မှဒီနောက်လာတရက်နေ့ကိုကျွန်တော်တရားစခန်းဝင်မှရှိတယ်အဲ့ဒါလည်းစိတ်လေးမတိတ်မတည်ငြိမ်သေးလို့ပေါ့ကျန်တဲ့အားတော့ဟိုဘာမှဟိုထူးထူးခြားခြားကြီးမလုပ်ဖြစ်ဘူးအဲ့လိုပြောရင်တော့ဒုက္ခပဲအဲ့လိုတော့မဟုတ်ဘူးချီချောရင်ဘာလို့မလဲစားအဲဒီစတင်မယ်အဲ့ဒါစားတာ